Thank you.
sa ti lang ta du kang katawa abamadina tambatita. Hello, go to Ukraine. Go to the people who are going to be able to do this. I don't know what I'm saying. I'm not going to be able to do this. I'm not going to be able to do this. Alutayaka, alutayika ma. Chao nayaka, chao nayika ma nya chitya kanto. Kayen di ne, on di chau. Kanye sa, bu mu chau, so min ne. To nyu nyu vi, mi da su ka bong dro bong dro ka. Shepu ke to. Guru na ayata yoga jita nese niti kato cha. Dhammaro asin yato swan akhe akhe chin nito achi ma. Swan akhe akhe ahara akhe akhe to ma. Long yao yu. Sinh đông cháu ta xóa chèn vì xì đi và trụ nè yì yì sông sông. Đông cháu ở lưu khăn này chá lệ. Rìa đi tà đà nà bà đi bà đi tà nà rô nhà dì phụ. Sông yếc này chá á xì chèn ở chú hà. Xóa sáng đó xì chết tông. Asa Siddhi Yidoko Lutan Chaya Ache Kakhanai Jirana Tuk Pridiyato Nya Palito Ma Nasito Khatato Tumpokto Chin Tisa Piyu Vito Metta Bhavana Kwanya Vipa Chata Yāngke si vaitan ita wa hura wa Dagi du wa yaratana patitan Nalotama ati tatakatina Ita vi bauti yadana patitan Itina tasi na duvoti hotu Idhāmi dhāmi yadana vadidhāṁ Idhina dhase na tuvoti hotu Idhāmi dhāmi yadana vadidhāṁ Idhina dhase na tuvoti hotu Idhāva yakumya nyanya lusyantu Jilin shun piyandi thayyati thana khanwa hindu yuwa taito lakam. Hurawa kalung naka kumbang yadu. Yopa jadong to di on naito lakam. Tegidu wa sedu maha wadeng dhamme. Siyawa sabi na chau bidu naito lakam. ยังเกิดสิ่งเหล่านั้นต่อเวทนาลุ่มยาสวาดูอีเนตเตมยันดูจึงคุ้มเชื่อสิทธิ์ต่อปณิธานมุ่งยัดต่อยังยังจะนั่งชื่นวิเวณยาสับีอาเชียนยาพยาดัสวาดอกเจียนยานาดีอาทิเซนเซมาดูอีชีวิตนิจาวามีรอกี ยายเดนังสิงวิเวณยาสัตติอาภิญญาญาณสวัสดิ์อจินยรณาพุทธญาติโนอัมมังคังพุทธะอาตาเวนโตสิงหาตุอิตถาคตินายาสวัสดิ์
မရှိပါဘေတော့ဤဤဓမ္မိဘုဒ္ဓီအယံမိဧဝဘုဒ္ဓောဤမြတ်စွာဘုရားဒီဟုသောဗုဒ္ဓရတနာဒီသာတယံဤဓမ္မိဓမ္မေအယံမိဧဝဓမ္မောဤတရားတော်မြတ်ဤဟုသောဓမ္မရတနာဒီသာတယံဤဓမ္မိသံဃေသံဃာတော်အရှင်မြတ်ဤဟုသောဤသံဃာရတနာဒီသာတယံဝေဒံနေတ္တအမြတ်တို့အတော်ပဏိတံမောမြတ်လာစွာသောယတနံယရဏအစေချက်ပါပြီတို့ဤဣတိနာသစ္စေနာဤသို့မံကံသောသစ္စာတကားကိုပြောဆိုရာချင်းကြောင်းဒီတုံမကံအလုဒါယကအလုဒါယိကာမတုဖြစ်ကြကုန်သောခယင်းဤနေဝန်ဤချုပ်အငိမ့်စာဘုံမှုချုပ်စောမင်းနဲ့ဒေါညွံ့ညွံ့ဝီမိသားစုအပေါင်းတော်ကောင်းသူအားတပရာယခုအချင်းယခုကာလမှာအစပြု၍နိဗ္ဗာန်သို့ရောက်သည့်တိုင်အောင်သောစိတ်တခဏကာလပါလုံးဒုဝတိဣစုယံစုကဆုအမျိုးမျိုးသောအတယေတို့မှတို့ပညာဖြင့်ရေကိုစိတ်နှံချာကြံမှာချမ်းသာရင်ရှိသည်ဟောတုစင်စင်မတူဤရှင်းကြပါစီတတိတရားမသိတဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်
ိတ်ရောကိုယ်ပါတဲ့ဆင်းရဲတည်ရတယ်။တရားပြည့်တဲ့ပညာရှိကြီးကြတော့တုံ့လို့မှုမရှိအေးငြိမ်းချမ်းသာစွာဒီပညာလေး။နံပါတ်3ပညာရှိပုဂ္ဂိုလ်များချစ်ချင်းကြောင့်လည်းကောင်းမုန်းခြင်းကြောင့်လည်းကောင်းတုံ့မဟုတ်ရှင်တဲ့ပုဂ္ဂိုလ်ကြောင့်၎င်းမောင်းတဲ့ပုဂ္ဂိုလ်ကြောင့်၎င်းသူတို့ကောင်းတဲ့ရည်ကိုလည်းမဆောင်ပါဘူးနာဘာလေးပညာရှိပုဂ္ဂိုလ်များသည်အချိန်ကာလတာတည်ရစွာကုသိုလ်တရားတွေကိုပြုလုပ်တတ်တယ်ဆိုကြပါစို့ဌာနပြုတင်တဲ့အချိန်ဆိုရှိရတဲ့ဌာနပြုတိလာဆောင်ထိုင်တဲ့အချိန်တို့ရောက်ရင်တိလာဆောင်ထိုင်မယ်။ရှင်ဘာတိလာ၊ဘူဘာတိလာတို့ကိုဆောင်ထိုင်ခြင်းတဲ့အချိန်ဆိုလို့ရှိရတယ်။ရှင်ဘာတိလာ၊ဘူဘာတိလာတို့ကိုဆောင်ထိုင်ပြီးတော့နေကြတယ်။သရဏဂုံသုံးပါးတို့ကိုဆောင်တည်ရမယ့်အချိန်တို့ရောက်ရင်လည်းသရဏဂုံသုံးပါးတို့ကိုဆောင်တည်ပြီးတော့နေကြတယ်။တရားနာတဲ့အချိန်တရားနာတဲ့တရားရှိမှတဲ့အချိန်တရားရှိမှတဲ့လောဘတရားဒေါသတရားမောဟတရားဒီငြိမ်းအောင်မြင်တဲ့အချိန်ဆိုလို့ရှိရင်ငြိမ်းအောင်မြင်ရှိကြတယ်နောက်ဆုံးအနေနဲ့ပညာရှိအပေါင်းတို့ကောင်းတို့သည်ယုံနံဓမ္မသင်္ခါရတရားတို့ဤဖြစ်ပြီးပြည့်တဲ့သဘောဆင်းရဲခြင်းဒုက္ခသဘောတွေကိုဆင်ခြင်းသုံးသပ်ရှုမှတ်ပေါ်များပြီးတော့ပြန်ကြတယ်။ဒါကြောင့်ကာလာဇီကကောင်းသည်ဖြစ်စီမကောင်းသည်ဖြစ်စီကဘာဇီကကောင်းသည်ဖြစ်စီမကောင်းသည်ဖြစ်စီယောဂီတော်မဒီကာလာထားပြီးတော့မိမိအနေနဲ့ကကောင်းတဲ့အလုပ်တွေလုပ်ပါမယ်ဆိုလို့ရှိရင်တော့အဆုံးတွေကနေပြီးတော့အညာရပါပါလိမ့်မယ်အဆုံးတွေကအညာရအောင်ဖူစာချပါလို့တိုက်တွန်းရင်းနဲ့ဒုက္ခိတာဟောထဒုက္ခမောစထဒါရောဒုရောကောင်းအပေါင်းတို့ဒုံမီအနုဒါယကအနုဒါယိကာမအပေါင်းတို့ဒုက္ခိတာကိုစိတ်နှချာချာမှာချမ်းသာရရှိကြကုန်သည်ဩထဖြစ်ကြပါစေကုန်သတည်းဒုက္ခဆင်းရဲခြင်းဒုက္ခအပေါင်းမှာမုံစထလျင်မြအစွာလွတ်မြောက်ကြပါစေကုန်သတည်း
Okay, and I'll be